ပါဆရာမဒီနေ့ပြောမယ်အကြောင်းတွေကကုချိန်မှာဘလို့အနေထားလေးဖြစ်နေနေတိုးတက်ကြီးပွားလာဖို့เนาะကံအင်အားတွေစပြီးတော့အကျိုးပေးလာပြီဆိုတဲ့သူတွေရဲ့เนาะထူးခြားတဲ့ပြောင်းလဲလာတဲ့လက္ခဏာအကြောင်းတွေကိုဆရာမဒါလေးကိုပြောပြချင်ပါတယ်အဲလူတွေကတိတ်ထင်ကြတယ်ပေါ့เนาะဟိုပင်ပင်ပန်းပန်းစူးစမ်းရှာဖွေနေကြတာတွေရှိတယ်တချို့ကလည်းစူးစမ်းတလောက်ခရီးမတွင်တာတွေရှိတယ်တချို့ကလည်းဘာလို့ရမှန်း
ราโอ้ติเจนในขาจาเราพาลูกเลยสรอกเบเรมีจาเลยบ่ดาเซมัชิมาเลยดาลามีเลยเบมาเลยเบดาอธิกจาเลยเมกุนในมาตะคู่บาวินเบเนาะเบรอจีวามเลยเบรอชันตาตุ๊ดแทมเลยซาตะเพ็ดหมดอ้าวเบเรมีหยังติไหนดาล่ะสรอกติไหนโตดเบเรมีเบเนยอก็บ่ว่าอีเปียงเลยตุ๊ดแทลาบุจีวาชันตาลาบุอเฉยนี่ฤนี้นี่ดีล่ะสรอกบลูอเฉยนี่บลูลักษณะฤเนี่ยต้องแท้จิโลยะได้เลยสรอกอะนี่จองเลยโตปะจังมาဖြစ်ပါတယ်เนาะอ้าวตะแค่โบว่ามาပြောင်းလဲလာတဲ့အခြေအနေပေါ့နော်ချမ်းသာခြင်းတိုးတက်ခြင်းအစဉ်ပြေခြင်းဆိုရက်အကြောင်းအရာတွေအထိပြောင်းလဲတိုးတက်လာမယ်သူတွေဟာစိတ်အခြေအနေကနေစပြီးပြောင်းလဲတယ်နော်စိတ်အခြေအနေကနေစပြီးပြောင်းလဲတယ်အရင်တော့ကဘယ်လိုပဲနော်စိတ်ကဒေါသတွေကြီးခဲ့စေတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုအဲဩစရာကောင်းအောင်ကိုယ်ပေါင်းကျင်မှာရှိတဲ့သူတွေကိုနားလဲပေးတတ်ပါတယ်နော်အရင်ကာလမှာမိမိကိုမိမိစားဖို့တောင်မတရာဘူးဆိုရက်လောက်အောင်နော်အမောနဲ့ပြီးပြောရမယ်လူမျိုးတွေကအဲကိုယ်ပေါင်းကျင်မှာစားဖို့တော့လိုအပ်လာတယ်။ကိုယ်ချိတ်ခါတွေကကိုယ်စားမဲ့တွေကဖဲ့ပြီးတော့ပေးနိုင်တဲ့စိတ်မျိုးတွေထိဝင်လာတယ်။ပြောရရင်တော့စိတ်အဆင်တွေပြောင်းလဲလာခဲ့ပါတယ်။နောက်ဖရာတရား။ဖရာတရားနဲ့ပတ်သက်ပြီးတော့လည်းပဲနော်။အစကဩခါသာဆိုပြီးတော့ဖရာဥချရဖို့ဦးတော်မှာနေ့စဉ်ဝတ်မဲ့ပြည့်ဆောင်ရဖို့ခက်ခဲပေမဲ့တဖြည်းဖြည်းနဲ့နော်ဒီရဏသုံးပါးကိုငါအသေးချရိုးရိုးတေးတေးလေးလေးစားစားနဲ့နော်ဆောင်ရမှာဖြစ်တော့မယ်။အထိတ်ထန်နဲ့ဝင်မှာဖြစ်တော့မယ်။တရားဓမ္မတွေနာကြားပြီးကိုယ်တိုင်ကျင့်ကြံပွားများအထောက်အပံ့ဖြစ်တော်မယ်အဆရှိတဲ့ဖြင့်အဲ့ဒီလိုစိတ်အစဉ်တွေပြောင်းလာတယ်အဲ့တော့မင်းဆရာတို့ရှိတယ်နော်ဒါဆိုရင်ဆရာမဗုဒ္ဓဘာသာဝင်နေပဲနော်ဒီလိုစိတ်အစဉ်တွေပြောင်းတဲ့ဒီလက္ခဏာတွေဖြစ်တာလားဘာသာကြားတွေကိုမဖြစ်နိုင်ပါဘူးဖြစ်တာပေါ့ကိုဆရာမပြောနေတာလူသားအားလုံးကိုပြောတာဖြစ်တယ်နော်ဘာသာရေးကိုဟိုဘယ်ဘာသာဝင်ရဲ့လို့ဘယ်လူမျိုးရဲ့လို့ခွဲခြားပြောချင်မဟုတ်ပြောင်းလဲလာတဲ့စိတ်အစဉ်ဟာနုညံ့သိမ့်ွင့်လာတယ်သူတို့ဘာကိုကုညီခြင်းနဲ့စိတ်တွေဖြစ်ပေါ်လာတယ်ကိုကိုွယ်ယုံကြည်ရဘာသာတရားနဲ့ပတ်သက်တဲ့သင်ကြားဆုံးမထားတဲ့အရာတွေကိုလိုက်နာဖို့เนาะကြံ့သုံးဖို့ဖြစ်ပေါ်လာတယ်စိတ်အစင်ပါเนาะအဲ့တော့ကိုရီးယားတော့เนาะအများဖြင့်ဆရာမမိတ်ဆွေတွေဟာဗုဒ္ဓဘာသာကိုကိုွယ်ကြတဲ့ပုံကိုယ်တွေဖြစ်တယ်ဒါကြောင့်ဗုဒ္ဓဘာသာအကြောင်းကိုတော့နှိုင်းနှိုင်းချွတ်ချွတ်เนาะအများဆုံးသိကြပြီလားဖြစ်ပါတယ်ဒါပေမဲ့အခြားသောအစ္စလမ်ဘာသာเนาะခရစ်စတန်ဘာသာဟိန္ဒူဘာသာတွေကရောဆိုင်ယာဆိုင်ယာဘာသာရဲ့သူတို့ကိုကိုွယ်ယုံကြည်ရဖျားရှင်တွေကကောင်းချိုးဖြစ်ပေါ်စေမဲ့အဆုံးအမတွေကိုပဲပေးခဲ့ကြမှာဖြစ်တယ်။အဲ့တော့သူတို့ရဲ့ကောင်းချိုးဖြစ်ပေါ်စေမဲ့အဆုံးအမတွေကိုလိုက်လာလို့စိတ်ပြင်းပြတာလေ။အော်အဲ့ဒါဟာလေစိတ်အဆင်ပြောင်းလဲလာတာပဲ။အခုဆရာမတို့ဒါဆိုကြပါဦးနော်။ဆရာမတို့ဒီမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမကိုနာကြားလက်ခံထားတဲ့ဗုဒ္ဓဘာသာဝင်ဆရာမရဲ့မိတ်ဆွေနော်။အခုဒါကြည့်နေကြတဲ့မိတ်ဆွေအများစုပေါ့။ဆိုရင်အချို့ဒီဘဝမှာတိုးတက်ခြင်းကြည်ဝါခြင်းချမ်းသာခြင်းကိုဖြစ်လို့လေပေါ့။အလုပ်တွေလည်းတအားကြိုးစားတယ်။အပြင်းမခံတယ်။ဒါပေမဲ့ဖြစ်မလာဘူး။ပင်မလိုက်တာသူတို့ကမှကြည့်လိုက်ရင်တက်တောင်တက်တာနဲ့အဆင်ပြေပြီမဲ့ငါမှတော့ဖြစ်ရလိမ့်ချင်းပင်မတက်တော့မဖြစ်ပါလားဒါဆိုရင်တော့ငါဘာလို့နေတလဲပေါ့အဲ့ဒီလိုအတွေးတွေဝင်လာပြီးတော့နော်ကံကိုကြိုသိကျင်တဲ့အတွက်ဘေးရင်မေးတယ်အဲ့တော့အဲ့ဒီကံကိုပြင်ဆင်ဖို့အတွက်ကောင်းမှုကုသိုလ်တွေပြောင်းလဲပြီးတော့ပြုလုပ်ဖို့အခြေအနေတွေပေါ်ပေါက်လာတယ်ဒါကမိမိဖြစ်လို့ဒါကိုမိမိရဲ့ဝရိယနဲ့ပြင်ဆင်တာအခုဆရာမပြောမယ့်အကြောင်းရင်းညာဘာရေရာမှမဟုတ်ဘူးကိုကိုတိုင်းကကိုကောင်းဖို့အတွက်ပြင်ဆင်တာမဟုတ်ဘူးအဲ့လိုအခုအချိန်ကာလမှာခက်ခဲပင်ပန်းနေလေပဲခက်ခဲပင်ပန်းနေတယ်အချိန်နေရပြည်လဲမှုမရှိဘူးဆိုလဲပဲတဖြည်းဖြည်းနဲ့စိတ်ကဘာဖြစ်လာလဲဆိုတော့ကိုချင်းစားတဲ့စိတ်တွေဖြစ်ပေါ်လာတယ်ကျင်နာတနာတတ်တဲ့စိတ်တွေဖြစ်ပေါ်လာတယ်ကုညီခြင်းတဲ့စိတ်တွေเนาะအဲ့ဒီလိုတွေဖြစ်ပေါ်လာတယ်အဲ့ဒါကတစ်ချက်နောက်တစ်ခုနောက်တစ်ခုကသိသက်เนาะအေးအေးချမ်းချမ်းနေထိုင်လို့စိတ်ဖြစ်ပေါ်လာတယ်သိသက်အေးအေးချမ်းချမ်းနေထိုင်တယ်ဆိုတာเนาะဟိုပြောရရင်เนาะဟိုအသင်းအဖွဲ့အောက်စုတွေနဲ့ပျော်ပျော်ပါပါနေတဲ့အချိန်ကိုရှော့ချင်လာတယ်။ပြောရင်တော့စိတ်ရှုပ်ထွေးမခံရင်တော့စိတ်ရှုပ်ပါလေကွာ။နော်။ငါ့မှာအေးအေးဆေးဆေးပဲနေချင်ပါလေကွာဆိုပြီးစိတ်ပြောင်းလာတယ်။အဲ့ဒါဟာနော်တွတ်တက်မဲ့အခြေအနေကောင်းနေအနာကိုရောက်လာတဲ့သူတွေရဲ့ထူးခြားတဲ့လက္ခဏာ။စိတ်ညစ်လို့မဟုတ်ဘူးနော်။စိတ်ညစ်ပါလေကွာ။ငါဘယ်သူနဲ့မှမတွေ့ချင်ဘူး။တယောက်တည်းပဲနေချင်တယ်ဆိုတာပုံစံတစ်မျိုး။
အခုဆရာမပြောနေတာအဲ့ဒီပုံစံမဟုတ်ဘူးเนาะငါအေးအချမ်းချမ်းပဲနေချင်ပါတယ်သွားကြပါကွာမင်းတို့ဖာတာပဲเนาะငါတော့မလိုက်တော့ပါဘူးကွာစသဖြင့်ပါเนาะအများရန်အသင်းအဖွဲ့တငယ်ချင်းမိတ်ဆွေတွေနဲ့အဲသွားလာနေတဲ့အကျဉ်းရညာစွာသွားလာနေတဲ့နေရာတွေကိုလည်းပဲတဖြည်းဖြည်းနဲ့ပြင်းကြီးလာတယ်အဲ့တော့ပြင်းကြီးပြီးဘာဖြစ်လာလဲဆိုတော့ငါ့အတွက်အကျိုးရှိတဲ့ဟာလေးတွေလှုပ်ချင်လာတယ်ဆိုတော့စိတ်ဖြစ်လာတယ်စာဖတ်တယ်တရားဓမ္မတွေလေ့လာတယ်နော်ရုပ်ဖတ်တဲ့ဆယ်ပူဆောင်မှုနဲ့အဓိဋ္ဌာန်တွေလောက်လာတယ်အဲ့တော့အဲ့ဒါကတစ်ခုနော်နောက်တစ်ခုတကူရေတန်ရှင်ရေမိမိကိုမိမိလေးတင့်တယ်အောင်နေထိုင်လာငွေကြေးရှိခြင်းမရှိခြင်းပတ်စံရှိခြင်းမရှိခြင်းနဲ့မဆိုင်ဘူးမိမိကိုမိမိတန်ရှင်းအောင်နေထိုင်လို့တဲ့စိတ်တွေဝင်လာတယ်တင့်တယ်အောင်နေထိုင်လို့တဲ့စိတ်တွေဝင်လာတယ်တင့်တယ်အောင်နေထိုင်နေဆိုတာကအများကမြင်လိုက်တဲ့အချိန်မှာနော်မျက်စိနောက်ဆက်ရဒါမှမဟုတ်စိတ်ရှုပ်ထွေးသွားစရာအနေအထိုင်အဝတ်အစားအမှုရာမဟုတ်တဲ့နေထိုင်မှုမျိုးအဲ့ဒါဒီတင့်တယ်အောင်နေထိုင်တယ်လို့ပြောတာဖြစ်ပါတယ်အဝတ်အစားအသက်ဝတ်မှာမဟုတ်ပါဘူးအဲ့တော့အဲ့ဒီလိုအနေအထိုင်နေကအစားကိုကစိတ်ပါလက်ပါနော်တရားယောက်ကနှိုးဆော်လို့မဟုတ်ဘူးစိတ်ပါလက်ပါပြောင်းလဲလာတယ်နော်နောက်တစ်ခုအနေနာခံပြီးကုညီဖို့အတွက်ကိုကိုကကိုပြန်ပြီးမေးခွန်းထုတ်เสียရမလို့ပဲနဲ့ကိုညီတယ်ဆိုကြပါစို့နော်ကိုကပတ်စံတထောင်ရှိတယ်ဆေးဝယ်ဖို့ဒီဆေးဒီညနေမတော့မြင်မဖြစ်တဲ့အချိန်နေဒါပေမဲ့900လုံးနေတယ်ကောင်ကလည်းတစ်ထောင်ပဲရှိတယ်တစ်ဖက်က900လုံးနေဖဲစေးတော့မှာအရေးကြီးတာကရောက်900ကောက်ကကိုနေပေးနိုင်ရလားဒီတစ်ထောင်ကနေဘာလို့မလုပ်လဲနော်နေတတိတစ်ထောင်ကညနေချက်ပြစားပါလိမလောက်ရင်ဘယ်လိုလုပ်မလဲသူ့ပေးလိုက်ရောစသဖြင့်ဒါဖြစ်တတ်တယ်နော်ကောက်ကကိုမိခွန်းနေပြန်မေးပြီးတော့မှာ900ပေးမယ်ဆိုရင်စိတ်ကနေရောဟဲ300တော့ယူသွားရောဟဲ200တော့ယူသွားဆိုတာဖြစ်တတ်တယ်နော်ဒါပေမဲ့တကယ်စိတ်အဆင်ပြောင်းလာတဲ့လူကဘယ်လိုဖြစ်လဲဆိုတော့ကောက်ကကိုမိခွန်းမထုတ်တော့ဘဲနဲ့အရေးကြီးတယ်လို့ယူဆတဲ့အခြေအနေတွေပေါ်လာရင်အနစ်နာခံပြီးအနုတာခံပြီးကိုညီလိုက်တတ်တဲ့စိတ်အဆင်တွေပြောင်းလဲလာတယ်။တော်တော်အံ့ဩစရာကောင်းတဲ့အပြောင်းလဲတွေနော်။ဒါဆက်မနမူနာပြောရရင်နော်တာရခလေးနဲ့တော့ပြလို့ရတယ်။အခုအားလုံးသိတာပဲနော်။ရေပင်တွေဖြစ်သွားကြတယ်။ဒါအများကြီးပဲ pride အသင်းဖွဲ့တွေကူညီကြတယ်။တက်ကျေစုတင်မှုကောင်းတယ်။ PT ဖြစ်ဖို့လည်းအရန်ကောင်းတယ်နော်။မြင်ရတွေ့ရတာ။အဲ့ဒီထဲမှာမှလယ်ဝေးမြို့ဗာအောက်တုခရွာလေးကမောင်ပေါ်ညာဆိုတဲ့ကလေးလေးကိုအားလုံးဒါ Facebook ပေါ်မှာတွေ့ကြပါလိမ့်မယ်နော်။မီဒီယာပေါ်မှာအများကြီးတက်လာတယ်။ဒီကလေးလေးဟာအသက်17နှစ်ပဲရှိသေးတယ်။ဒါပေမဲ့ကလေးလေးပဲရှိနေပေမဲ့သူ့ရဲ့အတိတ်ကကံကုသူတွေကသူ့ကိုစောင့်နေတယ်။သူ့ကိုအကျိုးပေးတော့မယ်ကံကုသူတွေကသူ့ကိုစောင့်နေတယ်။စောင့်နေတော့အဲ့ဒီကံကုသူရဲ့တွန်းအားအရန်အားကြီးလာတဲ့အခါကျတော့သူ့ရဲ့စိတ်အဆင်ဟာမင်းတို့ကသူမေကုန်းကိုပြန်မထုတ်တော့ဘဲနဲ့အနစ်နာခံအနော်တာခံပြီးတော့ကိုသူ့တစ်ပါးကိုကူညီပေးမယ်ဆိုတဲ့စိတ်ဖြစ်ကိုဖြစ်တာ။အဲ့တော့ဟောငါလေမောက်သွားခဲ့ရင်ရောနော်ငါရင်းနဲ့သွားခဲ့ရင်ရောငါနော်ဒုက္ခရောက်ရင်ရောဆိုရဲငါဆိုရဲကိုယ့်ရဲ့ကိုချိုးကိုလုံးဝမစင်စားတော့ဘဲနဲ့နော်အတ္တကိုစွန့်ပြီးပလားစိတ်အပြည့်လိုက်နော်ရွာရဲ့80ရာခိုင်နှုန်းကိုသူအသက်ကယ်လိုက်တယ်စိတ်ပြောင်းသွားတာနော်ပြောင်းသွားတယ်ဆိုတာသူ့ရဲ့မူလဗီဇစိတ်မှာအဲ့ဒီလိုနော်ဟိုပရဟိတစိတ်ရှိကောင်းရှိနေလိမ့်ဒါပေမဲ့ဒီအချိန်ကြီးကတိတ်အရေးကြီးတဲ့အချိန်လေကိုလည်းသိသွားနိုင်တယ်နော်ကိုလည်းသိသွားနိုင်တာဒါအရန်ကိုဟိုဘယ်လိုခေါ်မလဲအန်ဒီရီဖြစ်နေတဲ့အချိန်ဒါပေမဲ့သူ့ကိုသူမေးကိုပြန်ထုတ်ကိုကြီးမကိုဖြစ်မယ်ဆိုရင်စိတ်နဲ့ကိုကြီးလိုက်အဲ့တော့အဲ့ဒီလိုချက်ချင်းစိတ်တွေပြောင်းပြီးတော့လက္ခဏာတွေဟာတိုးတက်ကြီးပွားမဲ့သူတယောက်ရဲ့လက္ခဏာအခြေအနေတွေဟာအဲ့ဒီလိုကိုကိုကိုမိကုန်းပြန်ထုတ်ဖို့အချိန်ကိုမပေးတော့ဘဲနဲ့ကိုကြီးတက်တဲ့တဘာဝတွေကိုချင်းစာပေးတဲ့စိတ်တွေနဲ့ရိုင်းမင်းတက်တဲ့စိတ်တွေပေါ်ပေါက်လာတယ်။အော်ဒါအားလုံးသိကြတဲ့အတိုင်းပေါ့နော်ဒီကလေးငယ်လေးကအသက်17နှစ်ပဲရှိတယ်။နော်အသက်17နှစ်ဆိုရင်ကလေးလေးတယောက်ကလူပေါင်းမြောက်များစွာကိုသူအသက်ကယ်ပေးလိုက်တယ်။ဘလို့ကယ်ပေးလိုက်တာလဲလွယ်လွယ်ကူကူကယ်လိုက်တာမဟုတ်သူ့လေးငှားလိုက်တာမဟုတ်သူကိုယ်တိုင်အဲ့ဒီလေးနဲ့အသက်ဆုံးပြီးတော့သူကယ်လိုက်တယ်။ဘာဖြစ်လာလဲဆိုတော့အဲ့ဒီစိတ်အစဉ်ကြောင့်နော်သူ့ရဲ့ကိုချင်းစာစိတ်အနစ်နာခံစိတ်ပရဟိတစိတ်အတ္တကိုစွန့်ပြီးပရဟိတစိတ်ကြောင့်သူ့ကိုအလုံးကဝိုင်းပြီးတော့ချစ်ခင်ကြတဲ့အတွက်အခုအိမ်ဆောက်ပေးတယ်ကြောင်းထားပေးတယ်နော်စသဖြင့်ပေါ့သူ့ကိုဖြည့်ဆည်းပေးတာသူ့ဘဝမှာသူနေခဲ့ရတဲ့အသက်17နှစ်တာကာလမှာတစ်ခါမှမကြုံဘူးမတွေ့ဘူးတဲ့ဥစ္စာဒဏ္ဍာရီဒါသူ့ရှိကိုဝင်လာပစဲတသေးသေးကိုဖြစ်ပြီးတော့ဝင်လာတယ်အဲ့တော့ဒါဟာအနည်းဆုံးနဲ့အထင်ရှားဆုံးတာရကကိုပြတာဖြစ်တယ်အဲ့တော့ဘဝမှာအဲ့လိုပဲတိုးတက်ကြီးပွားဖို့ကံတရားကတောအားပေးလာပြီဆိုရင်အဲ့ဒီလူဟာကိုကိုကိုနော်ပြတ်ပြီးတော့ဒရိထားကြည့်ပါစိတ်တွေပြောင်းလာတယ်အခုမိတ်ဆွေတို့လည်းကိုစိတ်ကိုကိုပြတ်ပြီးတော့သုံးသက်ကြည့်ပါနော်ဥပမာတစ်ခုခုပေါ့ကိုညီဖို့အချိန်လေးတစ်ခုပေါ်လာတယ်ပတ်စံမဟုတ်ဘူးနော်ငွေချေးမဟုတ်ဘူးကိုညီဖို့တစ်ခုခုပေါ်လာတယ်လမ်းမှာလူတစ်ယောက်ခလေးတစ်ယောက်နော်ဒါမှမဟုတ်အဖွားအဖိုးတစ်ယောက်လဲကြသွားတယ်အသားလေးလှည့်ကြည့်ပြီးတော့ထွက်လာတယ်စိတ်နဲ့တခါလေအပြင်းအထန်ကို90ဖြစ်စေမ90ဖြစ်စေငါကိုမဖြစ်မယ်ဆိုရယ်စိတ်နဲ့တွားပြီးတော့ကုလိုက်တဲ့လူရဲ့စိတ်အခြေအနေနဲ့လုံးဝခြားထားပါတယ်အဲ့ဒီလိုကိုကိုကိုမေးခွန်းမထုတ်တော့ငါသွားလို့ငါထုတ်လို့ရောသူ့ကိုနိုင်မလားမ
อาบ้าลงรู้ว่าบ้าทุ่งมาเลยไปมาเลยรู้ดีชินิตาเบสุเรฮาดีก็กูไม่คอนโทรลอะไรรู้สิชินิตาเบยังอะไรรู้ว่ากูไม่คอนโทรลวอสุรู้เดียวเลยร้านเนี่ยวอสุคลีเดียวเลยพ่อพ่อเดียวเลยร้านเนี่ยเช่นตัวไอ้เงาหยาบกว่าตัวนายนายมานายนายตัวกูไม่คอนโทรลแต่อุบะมาไปจ้ะอะไรรู้บ้าลงสิชินิตาเบสุเรตัวนี้เขากูยี่เจนเนสิกูเจนสารเนสิเนาะเจนอะไรสิจะบอกอะไรถ้าบุรุษบ้าตามมาบอกเลยรู้ด่าได้มาชินายเนี่ยสิเนี่ยอะไรรู้ยังเลยลาบิสุยันเนาะมาจากเกมาอะไรรู้ฮะนักการีต้องอาเป็นนี่เถอะอาทิตย์ก่อนพี่ไปเรียนกู้ดูเชนนี่ตุ้ชิยาวดอกมาจากเกมยาวดอกอะไรรู้เยอะแต่ขนาดเนาะอ่ะแล้วนั่นคืออะไรรู้เยอะสิเซมาบาดเจ็บหลายส่วนตั้งแต่เช่นเช่นเมจินสิกบอกอะไรสาวบุตรีปฏิมีกองนี่เลยตั้งแต่เช่นเช่นเนี่ยเด่นเด่นเด่นเมจินสิกอะไรรู้เรื่องบอกอะไรเนาะอ่ะเจ้าอย่างเนาะอาทิตย์ก่อนพี่ไปเรียนจังที่อะไรอะเซมาไม่ใช่รู้อารมณ์กู้ดูเรื่องที่เป็นสิ่งอะไรอารมณ์ดูเรื่องสิ่งอากูตัวอะไรตัวเองอากาวเนี่ยสาวนี่เลยสาวนี่เนี่ยมาหกตัวตัวอาเปเลยไปรอตัวอาเปเลยสิรอตัวท่าเท่าไรตัวท่าเท่าไรอันนี้กองชาไรอามาทู่กว่าตั้งไรฮะฮะมาทู่กว่าไม่ยอมเดี๋ยวเราดูข่าวปีนะอันนี้กองดูข่าวยาวมากไม่ยอมเล่าไรอันเต็กอันเต็กแต่เนี่ยก็ไม่มีพิมพ์เขยผู้เด็กอากูตัวก็อันนี้น่าอยากลาบิสวยอันนี้ตัวอาเปเลยอันนี้กวาดตียังอันนี้รถเส้นที่ลาบิสวยงาหูงาพิมพ์เขยผู้เด็กอากูตัวนี่ก็งาหูตัวอาเปเลยตัวใครเนี่ยได้งาไม่รู้สักเจ็บเพี้ยนเอาหันหนีไม่สู้พี่หรอกก้าวหน้าสักกูเปลี่ยนไม่ได้ไอ้สักเปลี่ยนเลยเปลี่ยนไปรู้เลยนะฮะอากูตัวเอ็งอะไรกันนักก็ต้องอาเป็กขันยาเลยตัวนี้ไอ้เราอากูตัวนี้นี่นี่ต้องอาเป็กขันยาเลยตัวก็รู้กูนั่นละก้าวหัวกูตัวกูกูกูไม่กูเปลี่ยนมาทบไปไหนลึกกันรู้ไหมอากูตัวเอ็งอายันจีพี่หรอกอันนั้นนี่ก็ไอ้ต้องอาเป็กเนี่ยกูกูไม่กูเปลี่ยนมาทบหรอกนะเอาเวลานี่ต้องอาซาเป็กลาบิสุยันเนาะไอ้อากูตัวก็ตัวกูต้องอาเป็กเนี่ยเป็นตัวกูไม่กูเปลี่ยนทบมาที่กองกองหัวใหญ่คุยอะไรดีที่กองกองคุยอะไรดีทำไมไม่งับจะตระหนักได้ยังงับเนาะงับไม่มาชี้งับคลีชี้งับไม่ชี้งับไม่ชี้ไม่ใช่ตีเปล่าฮะตัวกูตัวไม่กูอยากทบอ่ะเฉยชี้อะไรอ่ะกูตัวเองอ่ะอันนั้นก็อะไรส่วนยังตัวกูตัวตัวไม่กูอยากทบอ่ะเฉยไม่ชี้ยังไม่ไม่กูมาทบอ่ะอ่ะชอบแบบกว่ากว่าส่วนอ่ะอะไรรู้เส้นเจียมแม่สามยอดเด็ดอะไรอ่ะกูส่วนเจน่าก็เสียงอ่ะที่ก้าวเดียวเจน่าก็ตัวเอออันนั้นกันเองต้องอาเป้หมดอันนี้ก็สิ่งอะไรสุดเลยตัวเรื่องของเบี้ยไปไหมรู้เรื่องมาก็ตัวอากุตัวนักเชนด้วยมีสิ่งไหนนะเพื่อนอากุตัวนักกันเองเอออาจีสวะต้องอาเป้เนี่ยสุดเลยตัวเรื่องบาลูยามเนี่ยสุดละเลยใช่ไหมดาวเบี้ยเจอันนี้ก็ลาบิโรอากุตัวเอออาริกาต้องอาเป้ไปสุดเลยอะไรรู้ยังเล็กด้วยมันลบเช็คแค่ยังนะตัวจะบ้าบ่มาบ่เวมันจะพิชิตอันนั้นรวยเลยนักแต่งแต่ยากยังเลยอันอากุตัวนักกันต้องอาเป้แค่ยังเลยตัวเรื่องเนาะแต่งแต่ยากยแต่ที่นี่เนี่ยป้องจริงเนี่ยป้องเต็มสักสัญญามาป้องเต็มสักสัญญาละแค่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 ไปอะไรมาเปลี่ยวเฉยงสามไม่เปลี่ยวเฉยงตัวพัดลมลมเฉยงจริงแล้วไม่ใช่เฉยงสุดเลยเส้นนู่นไปอะไรอะฮะนักการเนี่ยเนาะดีอากุตุต้องอาเปย์ละเฉยนี่อะรออะไรรู้ตัวนู่นเลยฮะบรรลุเป็นเส้นหุ่นเนี่ยกาวันลุกทายาเลยสุดรอเนี่ยดาบภาวนาปวายาบรรลุเรื่องเนี่ยดาบภาวนาปวายาเลยสุดรอไม่มีในไทยเนี่ยเอ็งสองชอบเอ็งเนี่ยเอ็งผมมีอยู่ไม่ได้ในทางยาดอกสองช่องเนี่ยเยอะอินทร์นักกูเยอะเลยมิมิโกงมีอยู่เนาะเจ้าชิดหลังไหนดอกสองช่องเนี่ยถ้าส่วนน้องกูจำไหนกูจำไหนสุดละเซียมะเบี้ยวจ่ายทาวูรูกูจำไหนสุดละเนาะโอ้ปีมาเออกับอีโร่ไลค์นี่ละมั่งหงุดเนาะอ๋อไม่มีโกงมีอยู่พอบอกหลังจากดอกกูจำไหนเนี่ยมิมิในทางเนี่ยเสียกว่าเบี้ยวจ่ายแรงอ่ะเนาะไม่ได้อยู่เฉพาะหลังตอนนั้นเนี่ยไอ้หลังเรื่องจำไหนเบี้ยวจำไหนจ่ายจำไหนพอไอ้เรื่องปกูรีกูยังจำปกูไอ้ที่ปกติกูเนี่ยจะปกปิดมิมิเนี่ยสักสักตั้งยังกูเนาะไม่สวยตั้งไอ้เจ้าคนนี้ยัดตาตั้งมิมิตาสุอาลงกูเนี่ยจะปกไอ้ที่เนี่ยจะปกเลยใช่ไหมจะมาจับบาดีฉันจะจับบาดีเบกินจับบาดียันเชียนจับบาดีลูกภาษาการยุ่งยุ่งเนี่ยไอ้ที่เนี่ยจะมาแต่ยาวเนี่ยจะแต่ยาวกูช่วยมิมิกูเลยยังส่งสิ่งช่วยยังไงสิ่งช่วยเรื่องสุราฮะที่นี่ตัวขนาดกูจะตายกูช่วยตัวลูกมิมิยังสิ่งกูเลยช่วยยังไงสิ่งจังยุบเฉยลูกสุเรตัวจังสิ่งที่กับเฉยตัวเลยยุบกูเช่นช่วยยังบาลูอ่ะมันติดตามนี่ตัวจัดตาดีกว่าช่อช้าแต่ว่ามันชูทุไลเนี่ยไอ้หลังอยู่ตรงเชิงลูกปีรอขณะกูจัดตาดีย่อตาดีส่วนยังเส้นเส้นกูช่อช้าเลยปีเลยข้ามามิมิเนี่ยดาวปวดเตะเตะเนี่ยดาวปวดนิ่งเนี่ยเนี่ยดาวปวดไอ้หลังเนี่ยดาวปวดเลยใช่ไหมเราเสียมาเลยเนี่ยดาวตัวกูอยู่ปีรอเนี่ยดาวปวดอะเทมิมิน้าเลยเดออันเนี่ยได้ไปยันสูท้าปีตาเนี่ยดาวปวดจริงเนี่ยกูไปสามยันเดอไอ้หลังเนี่ยกูเนี่ยเส้นเนี่ยเส้นมาเยอะเนี่ยเนี่ยได้สามยันปวดลูกอะไรแล้วไอ้ก็เนี่ยวิโลสิ่งที่มันแต่ยาเช็ดปีงานก็ไม่กล้าพูงานอากุตุรินยังไรกันงานหัวลูกกูเจอแล้วสักมาตัวบี
妈，阿罗龙啊，阿里罗伊表明来的，哎，哥哥哥对的喏，阿拉里哈，那个阿古多啊，隔壁了，当阿伯的，阿里罗都没有的哈，你打包的，阿丹出兵你打包的吧，谁拆弹的你打包钱哦，马皮板的，喏，哎罗阿里罗上一样，好比给他说的，机关都在破了拽，出枪的那个哪里，妹妹哥嘛，去哪里啦？去哪里啦？罗妹妹哥妹妹都在这样对的，阿个月马罗出，喏，都在这边，机关罗没说比哥哥哥稳打比罗，去哪里买？喏，是他标的那样嘛？这派路恁哪多哦？别别恁恁表你爹的素颜，不要拉队伍。阿里跟阿涛阿笨哈，阿伟妈咪是你爹的路哪里吧？喏，大家们喽，自家表叔啦，亲戚嘛，老爷，自家老爷全部个亲人，别人你咋的呀？我阿娘你太美，但喏干骨头的啥嘛？阿你那嘛要你的骨骨里喏，是咯，明明也谁阿些嘛，偏保你的骨头谁的骨来呗？偏偏懂得吧？偏懂得吧？东大比明明表给的孤独这个，俺们人表现呢，比文明文大特别吧。表扬人哦，喏，孤独说的谁你哈，当你，哎，谁你啊，当你的谁嘛？过下了刚呢，十年呢，刚呢，六年六来的，啊，谁人啊，嫁多少人呢？王叔，当你啊，过刚哪里六年没？当你多么好找的路呗？谁给多大的钱？喏，收钱钱的嘛，这点道理。哎，孤独啊，谁哈？高西哥要来的生啊，实在实在实在撇不出。高表皮当骨头里个，表皮生钱吗？完命完大撇吧。明明表给的，刚到一路，喏，刚到一路，刚到一表母，刚到是哈里个，得你查出，表皮咯，生钱几吧？不然，哎，刚到一路，刚到表母，刚到是哈里个，生钱呢钱嘛？包包拿来，皮底塞克里个，阿得查，看啥哩？打住打住打住喽！妹妹表的阿母哥，妹妹打住也好啊。哎啦的，妹妹嘛细腻的，干骨头的，当阿伯的养阿哥，先嫁个多少岁呗？抱怨养阿姐嘛，那是嘛撇的。喏，大乔，留的要哈，妹妹也不话哈，买嫁给嘛，鸡巴肉没都得到的，所以阿哥钱嘛，阿罗钱的呢，身上是阿没细包瓜，阿里安尼掏。我如果阿姑讲，养我姐姐，养我妹妹，养我孙爷，你的钱没了，说明谁没少来干呢？吃钱收的路，一百元、两百元嘛，都得表来多的，对不对？阿娘你吧，阿罗阿龙弟奶奶，喏，那我奶妈打了咖喱呢，表演，我跟阿三妈表来的，喏，忙包娘礼物呗，打了咖喱表演嘛，漂亮。阿罗，喏，打，你可怜怜孙爷，把个妈娘你怎么死啊？喏，把娘你怎么死？阿罗阿罗，骨头六年的钱，阿三妈看看阿表演，喏，骨头谁呢？阿罗六年徒弟，你看三妹呢？骨头谁死？娘你怎么死？要练的说这个，哎，骨头哈，高木表露骨头露，说为咩？没拿骨头露，好吧？就这样各位估计的撇子，那不是俺那里个专门来搞的撇子。要练这只苦他来呢，所以呢，哎，骨头哈，骨头这样露，说来没咩？没拿骨头哈，到把到骨头撇破嘴，骨头表来吹嘛。要练这呢，上月请我小娃娃撇来，那说培养请我半步朝前，到这一间干六间，生干六间表露给吹嘛了。别人呢，有人拿刀嘛，我路程，我老骨头也没黑出来，谁够让跳别太阳嘛，贴吧哩，喏，压出来压着龙骨没差别多，秘密别别没骨头哩个，实在上要大吧。哎喽，小马哥，那从表姐那个喽，秘密个秘密别没瞬间记得，马弟，那阿片骨头的药物在你这儿，你阿总就那样了，喏，秘密也那阿片骨头生的表奶，你说言喏，切你讲哩，要大不，你跟你爸比，秘密谁得来嘛哟，那个。这里差别表面，谁的人嘛要把骗你的嘞？哥谁的人嘛要捏弄你的啦？那么我很少没表来压了啦。你看谁听嘛？阿里罗，你当谁来表来了？哥哥哥，没空点头吧？阿里罗，先接接吧。喏，那个卡，阿木呀，阿木呀，阿片小马在哪里来的车？喏，表姐嘛的，小马路，阿娘从阿苗子咪没水的嘛，吃点吧的。小马嘛，喏，那没来看哪里呀？表姐吃吧的，阿苗子咪的呀，是阿表的车嘛？谁那边表的？谁那边表的？我刚没阿江呀，这哥哥表了没？所以。他拍路，我刚来就我包北边水包，果是怕我南昌内的路线嘛？人那也阿木呀哈，他说那个，喏，表来接表表带的，哎，说了些那个，奶奶越来越上上么？喏，没越来越了，表让着的，生气吗？龙王生气吗？喏，咱们阿拉里来打中路表表了吧？龙王，没老板嘞，喏，阿木呀阿片，哎里路阿苗的米对嘛？出的片苗的米的伢路喏，哎里木呀苗，大家苗的米的路刚才带着吧？阿牛大里来的臭是哪样的？哎，牛大皮皮，牛大皮皮皮吧？喏，路来路来，我先讲嘛的。喏，刚到石卡谷，表嘞车嘛，表选米，几连到越南的，几连到阿木亚的，表的开头呗。六二七西路表赢了呗，六二七股的屋顶表明，哎，六二七宝马特别咯，阿土表嘞本身呢，越南的阿木亚，就爱烧米表了，龙王烧嘛，哎，那的那么一撇白。
နမိတ်ဖြစ်ပါတယ်နော်အဲ့တော့အဲ့ဒီလိုလဲမဖြစ်စေဖို့သတိထားပါအဲ့တော့ထိုးချံတိုးတက်ပြီးကြီးပွားတော့မယ့်သူတွေမှာအဲ့ဒီနမိတ်လက္ခဏာတွေဘယ်တော့မှမဖြစ်ပါဘူးနော်မဲ့ရွက်ပြီးတော့ချိတ်နော်ညနာမှာတချို့ပြောရပါလဲပါဇက်ကနေ့ရက်မှာတက်ချိတ်တယ်ပါအဲ့တော့အဲ့ဒီလိုအမှုအရာတွေရှိနေတဲ့လူဟာအခက်အခဲပြဿနာတွေကြုံစေနိုင်တဲ့လက္ခဏာဖြစ်ပါတယ်လုံးဝမလုံးမိပါစေနဲ့မိမိကအားရပါရပြောတတ်လို့အဲ့ဒီလိုမျက်နှာအမှုရာတွေပါဝင်တတ်တယ်ဆိုရင်တော့မိမိကိုမိမိသတိထားပြီးစင်ကြယ်သွားပါနော်ကြည်လင်သောမျက်နှာနဲ့ကြည်လင်သောနော်ရုပ်စင်းတရံပုံစံအတိုင်းနဲ့သာမိမိလိုရာစကားကိုပြောပါတစ်ဖက်သူရဲ့လိုအပ်ချက်ကိုပြောတဲ့အချိန်မှာအပြစ်တင်သောစကားထက်အဲ့ဒီလူရဲ့လိုအပ်ချက်ကိုသာထောက်ပြပြောဆိုတဲ့စကားလုံးဖြစ်အောင်လည်းသတိထားပြီးပြောပေးပါဒါဆိုရင်တော့အတင်းအဖျင်းပြောခြင်းဆိုတဲ့အခြေအနေကနေလွတ်ကင်းသွားတယ်လို့အတင်းအဖျင်းပြောနေတဲ့အချိန်မှာနော်ပြောသူရဲ့မျက်နှာမှာပေါ်ပေါက်တက်တဲ့နော်မျက်နှာရဲ့အမှုအရာတွေလည်းပြောင်းလဲသွားမှာဖြစ်ပါတယ်အဲ့ဒီနမိတ်တွေကိုဆရာမမရစေချင်ပါဘူးအဲ့ဒီနမိတ်တွေဒီအမှုပြဿနာတွေဖြစ်ပေါ်တတ်တဲ့နမိတ်ပါရှုပ်ထွေးသောကိစ္စတွေဝင်ရောက်လာတတ်တဲ့နမိတ်ပါနော်မိသားစုအတွင်းမှာမထင်မတဲ့လိုအပ်ချက်တွေပေါ်ပေါက်လာနိုင်တဲ့နမိတ်ပါဒါကြောင့်အဲ့ဒါဒီမကောင်းသောနမိတ်ဖြစ်ပါတယ်ဒါကြောင့်နော်မျက်နှာကိုအမှုအရာအဖြစ်တင့်ညံ့သောတင့်တယ်သောအမှုအရာမျိုးနဲ့သာစကားပြောဆိုဖို့တတိထားပေးပါအဲ့တော့ကောင်းပါနဲ့နော်ကံလေအတိတ်ကပြုတ်ခဲ့တဲ့စိုးကံကောင်းကံနှစ်ခုကအစဉ်အမြဲဆောင်နေပါလေမိမိရဲ့နမိတ်လက္ခဏာတွေပေါ်မှာမူတည်ပြီးတော့ကောင်းကံကိုတကားဖွင့်ပွေးတဲ့အင်အားကြီးလာရင်ကောင်းကံကနောက်ကနေအနိကတွန်းအားပေးလာတော့မှာဖြစ်တယ်စိုးကံကိုတကားဖွင့်ပေးနေတဲ့အမှုရအမှုအချက်အနေနဲ့နေထိုင်နေဆိုရင်တော့စိုးကံကိုတကားဖွင့်ပေးတာနဲ့အတူတူဖြစ်တယ်ဒါကြောင့်မိမိဟာအခုလက်ရှိအချိန်မှာဘယ်အခြေအနေဘလို့အနေထားမှာပဲဖြစ်နေပါစေတဖြည်းဖြည်းနဲ့သူ့ဟာဒရိထားเสียမလို့ပဲနဲ့ကိုနော်တမင်ကိုဒရိထားဖန်တီးရတာမျိုးမဟုတ်ဘဲနဲ့ကိုလူညတ်တိမ်မွေ့တင့်တယ်တဲ့ညနာအမှုရနဲ့စကားပြောဆိုခြင်းသူတော်ဘာကိုကူညီခြင်းစောက်ချောက်တက်ခြင်းအတ္တစိတ်ထက်ပရစိတ်ပေါ်ပြီးအင်အားကြီးမှလာခြင်းနဲ့တခေါ်ရင်တင့်တယ်တန့်ရှင်းစွာနေထိုင်လိုခြင်းအဆရှိတဲ့အခြေအနေတွေကိုတိတ်တိတ်တာတာပြောင်းလဲလာပြီးဆိုရင်တော့နောက်ကကံတရားကြီးဖွင့်ဖို့စောင့်နေပါပြီနောက်ကကုသိုလ်ကံတရားကြီးကကိုယ့်ကိုတွန်းအားပေးဖို့လာနေပါပြီလို့နားနေပါအဲ့ဒီလိုပုံကိုလေးဟာမကြခင်မှာကြီးပွားတိုးတက်ချမ်းသာတော့မှာပဲဖြစ်ပါလေဒါကြောင့်ဆရာမအခုပြောပြပြီးနမိတ်လက္ခဏာအခြေအနေတွေတိုင်းအချို့ကအဲ့ဒီရောက်လာမဲ့ကံကုသိုလ်တွေကဝင်းနေသိရင်မိမိကိုယ်တိုင်ပြုတ်ပြင်းပြီးနေထိုင်ဖို့လိုပါတယ်ကံကုသိုလ်တွေတွန်းအားပေးတဲ့အင်အားနှိမ့်လာပြီဆိုရင်တော့သူတည်သူ့ကိုယ်သူလည်းပြန်မေးစရာမေးခွန်းထုတ်စရာမလိုတော့အောင်သူ့ရဲ့စိတ်အစဉ်တွေတိတ်တာတော့ပြောင်းလဲနေတဲ့အခြေအနေတစ်ခုကိုတွေ့ရပါလိမ့်မယ်ဒါကြောင့်မလို့မိစေတို့လူတိုင်းဟာကောင်းမွန်တဲ့အတိတ်ကံကုသိုလ်ကြီးမိမိရှိဖို့အနိကရှိနေတဲ့လူဖြစ်ချင်မှဖြစ်မှာပါအနိကရှိနေတဲ့လူကတော့ဆရာမပြောတော့လို့ပဲအထုတက်လေဖန်တီးစရာမလိုတော့ပြီမဲ့အနိကရောက်လာသေးတဲ့ကံကုသိုလ်အရှိန်တွေကိုရယူလို့တဲ့ပုံကိုယ်တွေကတော့ဆရာမခုနကပြောခဲ့တယ်လို့ပဲမိမိကိုမိမိသတိထားစင်ကြင်ပြီးနေထိုင်သွားဖို့လိုပါတယ်လို့ပြောရင်းနဲ့နော်ဒါလေးကိုဆရာမအားလုံးကိုသိစေခြင်းလို့လာပြီးပြောပြပေးလိုက်တာပဲဖြစ်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာကိုကျမ်းမာခြင်းနဲ့ပြည့်စုံကြပြီလူသားတိုင်းလူသားတိုင်းကိုချင်းစာတရားနဲ့အတူကျင့်တာတနာသောစိတ်များနဲ့မြတ်တာတရားကြီးမားစွာပေါင်းတင်ဆက်ဆံကြ၍ယံအန္တရာယ်များကင်းဝေးကြသည်ဖြစ်ကြပါစေ။မင်္ဂလာပါရှင်။အခုပြောပြမယ့်အကြောင်းလေးကလူတိုင်းလူတိုင်းပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာမချမိမှဘဝတစ်စစ်ချိုးပြောင်းလဲတိုးတက်တော့မယ်ဆိုရင်ဘလို့နမိတ်လက္ခဏာတွေဖြစ်ပေါ်ရင်ဆိုတဲ့အကြောင်းလေးကိုပြောပြခြင်းပါလေ။လူပုဂ္ဂိုလ်တွေတိုင်းမှာဘဝကိုတိုးတက်ပြောင်းလဲလို့တဲ့ကောင်းမွန်တဲ့ချိန်ကာလတွေကိုအမြဲတမ်းမြောင်းနေနေချပါရဲ့ဒါပေမဲ့ဘလို့လက္ခဏာတွေကကိုယ့်ရဲ့ဘဝကိုပြောင်းလဲတော့မယ်ဆိုတာပေါ်ပြတယ်ဆိုတာကိုတော့မသိနိုင်ကြပါဘူးအခုပြောမယ့်အကြောင်းလေးကတော့ကိုယ့်ဘဝမကြခင်ပြောင်းလဲတိုးတက်တော့မယ်ဆိုတာကိုသိနိုင်တဲ့နမိတ်လက္ခဏာတွေဖြစ်တယ်အဲ့ဒါတွေကတော့နံပါတ်1မိမိစိတ်အစင်မှာအလိုလိုကိုသူတစ်ပါးကိုကူညီလိုတဲ့စိတ်လှူထမ်းပေးကမ်းလိုတဲ့စိတ်တွေပေါ်ပေါက်လာတတ်ပါတယ်နောက်တစ်ခုကမိမိခက်ခဲတယ်လို့ယူဆရတဲ့အရာကိုတော့ငါဖြစ်အောင်ကြိုးစားမယ်ဆိုရက်စိတ်ဆန္ဒအင်အားကြီးစွာပေါ်ပေါက်လာပါလေ။နောက်တတိယတစ်ခုကတော့မိမိရဲ့ရုပ်ပိုင်းစိတ်ပိုင်းဆိုင်ရာနေထိုင်မှုပုံစံတွေပေါ့။တက်ရက်တည်ငြိမ်အောင်ဖန်တီးတက်လာတယ်။အဝတ်အစားနေထိုင်မှုတွေမှာတန့်ပြန့်တင့်တယ်အောင်နေထိုင်တက်လာတယ်။အဲ့ဒီအချက်၃ချက်မိမိရဲ့ဘဝနေထိုင်မှုပုံစံမှာသိတာစွာပြောင်းလဲလာတာကိုမြင်ရဆိုရင်တော့
ถ้าหาไม่มีอาบัวมาจากเกี่ยมก้าวหนึ่งแก่จะจูบไปเรื่อยกูขันซ่าอย่างนี้ไปได้ที่ชาเลบัวยาวเลยเรื่อยก้าวจูบขันซ่าคนนี้จะหาตัวไม่รู้ด่าไม่ถึงยามาเช็ดแต่เรื่องนั้นไม่ดีอะไรนั้นไม่ดีฮะอารมณ์เลี้ยงปอบบ้าแล้วจะเด็ดตุ้มยูริการ์ดกันเองอ่านนี่กันแล้วเรื่อยอะไรกันเองอ่านกูไปพูดไปนี่กันอ่ะสั่งยับไปนั่นไม่กูพันธุ์ที่อยู่อาศัย ไอ้หนึ่งไม่กูพันธุ์ที่อยู่ไม่สวยอย่างเลยเว้ยไม่มีฮะกูต้องอยู่เช่นสมเด็จสมเด็จเช่นลูกใหญ่เช่นกุญแจเช่นไอ้กูจะรู้ได้ปะเบ้เอ็งรู้เบ้แค่แค่เนี่ยยามอยู่กับมึงสูพี่เอาลูกเมียสุดจู่ๆเนี่ยสิกูไม่เบ้ปะน้าจะคุยกับไม่มีกูได้เอาไว้อาซาวิเศษคนเนี่ยในไทยมุกบางแสนนี่กูแต่เช่นที่นี่อ๋อในไทยเช่นกูจะรู้ปะดารีฮะ นั่นไม่ลักษณะริโกมิมิกะนั่นไม่เชี่ยงแค่แผ่นที่อยู่ไรกันเชื่อหรือมิมิกิเลเวมาจากเกี่ยมก้าวหนึ่งแก่จูบไปด้วยกูจะอยู่ในเนตเชื่อปะเลยถ้าจังมิมิกูมิมิกยังสังเสริฐจีบะอะไรรู้สิอะไรรู้ลักษณะริชินีดีละอะไรรู้สิอะไรรู้ลักษณะริกูมิมิกเชื่อใจจะสองแยกอันส่วนชินีดีละลูกยังสังเสริฐปะ แต่แกก็ไม่มีมาช่วยเนี่ยช่วยเนาะไม่มีหามาจากแกมาอารมณ์ก้าวหนึ่งจีบว่าตัวเด็กเช่นสุดเลยบอกว่าตั้งสิทธิ์ชั่วโมงยาวเลยยาวสิ่งเดียวมาเจ็บไปอารมณ์เจสุเจมาร์เอเจมาร์ตัวสุดสุดไหลมา